အားလုံးမင်္ဂလာပါကျွန်တော်နာမည်ကဒေါက်တာရဲမြတ်ကိုပါဒီနေ့ကျွန်တော်ပြောချင်တဲ့အကြောင်းအရာကတော့ဗိုက်တာမင် D ဟလာဗိုက်တာမင် D နဲ့ဟလာကျန်းမာရေးအကျိုးရလဒ်တွေဘလိုဟလာဗိုက်တာမင် D ကောင်းအောင်အားကောင်းအောင်ဘလိုလုပ်လို့ရလဲဒါတွေကိုကျွန်တော်ပြောပြပါမယ်ဟလာကျွန်တော်ပြောရသည်မြန်မာပြည်မှာရှိနေတဲ့မြန်မာတိုင်းသားတွေနဲ့ဟလာနိုင်ငံခြားမှာရောက်နေတဲ့ကိုဟလာအဲဒီမြန်မာပြည်ကလူတွေအားလုံးတို့လည်းတက်ရောက်ပါတယ်အဲ့တော့ရင်ဆုံးကြည့်ကြည့်ရပါဦးဒီလိုပြောတဲ့အခါမှာကျွန်တော်ဟလာ lecture လိုမျိုးကြီးမပြောဘဲနဲ့ဟိုဟလာပေါ့ပါပြောချင်တယ်ဟလာရင်ဆုံးကျွန်တော်ဟလာစားချင်တာကတော့ vitamin D ပေါ့နော် vitamin D ကိုကျွန်တော်တို့ဘယ်ကနေရလဲဟလာ vitamin D မှာနှစ်မျိုးရှိတယ်ဟလာ D2 နဲ့ D3 ဟလာ D2 ကတော့အသီးအရွက်အဆင့်အောင်ရှိတဲ့အသီးအရွက်တွေဟလာသစ်ဥတွေမှာရတယ် vitamin D3 ကတော့နေရောင်ခြည်ကနေအဓိကရတယ်အသားနဲ့ငါးနဲ့စားလို့ရှိရင်လည်းရနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့လူတစ်ယောက်အတွက်လိုအပ်တဲ့ vitamin D သည်ဘယ်အသက်အရွယ်နဲ့ဟလာပြီးတော့ကိုနေတဲ့ကမ္ဘာပေါ်မှာနေတဲ့နေရာပေါ်မှာမူတည်ပြီးတော့ကွာတယ်ဟလာကလေးတွေဟလာပို့ပြီးတော့ဟလာအရက်ဟလာပုံကြီးထွားနေတဲ့အရွယ်မှာသူတို့ဒီ vitamin D ကိုပို့ပြီးတော့လိုအပ်တယ်အဲဒါကျွန်တော်တို့ရဲ့ဟလာခန္ဓာကိုယ်လိုအပ်တဲ့ vitamin D အများစုကိုနေရောင်ခြည်ရနေရရတယ်အသီးအရွက်နဲ့အသားငါးရတာမှန်တယ်ဒါပေမဲ့နေရောင်ခြည်ကရတဲ့ဗိုက်တာမင် D ကိုတော့သူတို့ဒီဟလာအစားထိုးလို့မရပါဘူးအဲ့တော့ဗိုက်တာမင် D ရတာဟုတ်ပြီဟလာဗိုက်တာမင် D ကိုဘယ်မှာသုံးကြလဲပေါ့နော်အဲ့တော့ဗိုက်တာမင် D ဒီသူတစ်ခုတည်းအလုပ်လုပ်လို့မရပါဘူးသူဒီဟလာကယ်လ်ဆီယမ်နဲ့ဟလာတခြားဖော့စဖေတ်တွေနဲ့ပေါင်းပြီးတော့ခန္ဓာကိုယ်မှာရှိတဲ့အယိုးတွေအကျောတွေကြွက်သားတွေပေါ့နော်ဟလာကြီးထွားမယ်ဟလာတန်မာဖို့အတွက်သူတွေအရေးကြီးတယ်ဟလာအဲ့ဒီဟာမရှိလို့ရှိရင်ဟလာအယိုးတွေဟာမကြီးထွားတော့ဘူးကြွက်သားတွေကလည်းတိမ်လီတာမျိုးတွေဖြစ်နိုင်တယ်ပေါ့နော်နောက်ခန္ဓာကိုယ်ရဲ့ကိုယ်ခန္ဓာစနစ်မှာလည်းဗိုက်တာမင် D ကအရေးကြီးတဲ့အနေအထားမှာပါဝင်တဲ့ဟလာသူအသေးစိတ်ဘယ်လိုလုပ်လဲမလုပ်လဲရတော့ကျွန်တော်တို့တွေခုလောလောဆယ်ခင်းဒီကေဒီတိကျမသိဘူးပေါ့နော်ဒါပေမဲ့ဗိုက်တာမင် D အားနည်းသွားတဲ့အခါမှာခန္ဓာကိုယ်ပြီးရောဂါပိုး infection တွေရဖို့ပိုပြီးခွင့်လန်းများတော့တွေ့ရတယ်ပေါ့အဲ့တော့ဒါ risk factor ပေါ့နော်ဘယ်လိုလူတွေဒီဗိုက်တာမင် D အားနည်းနိုင်လဲပေါ့နော်ဗိုက်တာမင် D ဒီအသားအရောင်ပေါ်မှာမူတည်တယ်ပြီးတော့နေရောင်ဘလောက်ထိလဲပေါ်မူတည်တယ်ပေါ့နော်။မအသားပိုပြီးညိုတဲ့လူသည်အသားဖြူတဲ့လူနဲ့စားလို့ရှိရင်ဗိုက်တာမင် D နေရောင်ခြည်ကနေစုပ်နိုင်တဲ့အချိန်ပိုပြီးတော့နေတယ်ပေါ့။ပြီးသွားရင်ဟလာတစ်နေ့တစ်နေ့ကိုကျွန်တော်တို့ဒီမှာပြောတာကတော့နေရာသည်မဟုတ်တဲ့အချိန်မျိုးတွေမှာနေ့တစ်နေ့အနည်းဆုံးမိနစ်20နာရီကွယ်ပေါ့နော်။ဒါအကြမ်းမြင့်ပြောတယ်ဟလာအဲလောက်နဲ့နေရောင်ထိတွေ့ဖို့ရှိဖို့လိုတယ်ဒါဒီမြန်မာပြည်မှာလည်းအသုံးအိုက်အချိန်အသုံးဝင်တယ်အဲ့လိုမှမဟုတ်ဘဲနဲ့အိမ်ထဲမှာပဲအောင်းနေမယ်ဟလာကိုယ့်ဟာကိုယ်အပြင်ထွက်ချင်လို့ပဲဖြစ်ဖြစ်ကျန်းမာရေးကြောင့်ပဲဖြစ်ဖြစ်အိမ်ထဲမှာပဲနေနေမယ်ဆိုလို့ရှိရင်ဗိုက်တာမင် D ချို့တဲ့တာဖြစ်ဖို့များလာတယ်ဒုတိယချက်ကတော့ဟလာကိုယ်ခန္ဓာကိုယ်ဝိတ်များတယ်ဟလာ၄ချိန်များတယ်ဝရတယ်ဆိုလို့ရှိရင်လည်းဖြစ်နိုင်တယ်ဟလာနောက်လူကမကျန်းမာဘူးဟလာဆေးတွေကလည်းတောက်တယ်ပေါ့နော်သေးရလည်းအများကြီးတောက်တယ်။နောက်အစာအာဟာရလည်းမစားနိုင်ဘူးဆိုလို့ရှိရင်ဗိုက်တာမင် D ချို့တဲ့ဖို့ခွင့်လန်းအရေးများပါတယ်။ဗိုက်တာမင် D ချို့တဲ့ရင်ဘာတွေဖြစ်နိုင်လဲ။ဗိုက်တာမင် D ချို့တဲ့လို့ရှိရင်တော့ဟာကလေးငယ်ရွယ်စဉ်မှာဗိုက်တာမင် D ချို့တဲ့ရင်သူတို့ရဲ့ကြီးထွားမှုကိုဟာနှောင့်နှေးတာပေါ့နော်။နောက်အယိုးမတန်မာဘူး၊ကြက်သားတွေမတန်မာတာမျိုးတွေလည်းဖြစ်တတ်တယ်။ဒါဒီ slide ကကျွန်တော်အဓိကပြောချင်တာပါပဲ။ဟလာဒီနေ့ဒီခေတ်မှာတော်တော်များများပြောကြရပါတော့နော်။ vitamin D ချို့တဲ့လို့ရှိရင်စိတ်ကြယောဂဒီပထမ slide ကစိတ်ကြယောဂကိုပြချင်တာပါ။ဒုတိယဟလာညာဘက်ပေါ်ဘက်မှာကြတော့ဥမာရေးကင်ဆာဟလာနှလုံးယောဂမျိုးတွေနောက်ဒီလိုမျိုးစီးရိုဝေဒနာရှင်တွေဖြစ်နိုင်တယ်ပေါ့နော်။အဲ့တော့ vitamin D ချို့တဲ့လို့ရှိရင်ဒီယောဂတွေကိုမဖြစ်စေပါဘူး။အဲ့တော့ဗိုက်တာမင် D အားသေးတာရုံနဲ့ဒီယောဂတွေကိုမကာကွယ်နိုင်ပါဘူးတကယ်ဟလာကျွန်တော်တို့ဒါဒီကျွန်တော်ရဲ့ထင်မြင်ချက်ကိုပြောနေတာမဟုတ်ပါဘူး
ဟလာလက်ရှိဟလာသူတည်သနာလုပ်ထားတဲ့ပုံမှန်မူတည်ပြီးပြောတာပါ။ဘာကြောင့်လဲဆိုတော့ဟလာဒီယောဂတွေဖြစ်တယ်ဆိုတာဆိုမှာကိုကစိတ်မကျန်းမာဘူးစိတ်ချဝေနာခံစားနေရတယ်။ယောဂဟလာဒီနာတာရှည်ယောဂတွေရှိလို့အပြင်လည်းမထွက်ဘူးပေါ့နော်အိမ်ထဲမှာအောင်းနေမယ်အဲ့ဒါဆိုလို့ရှိရင်ဟလာဗိုက်တာမင် D ချို့တဲ့ဖို့ပိုပြီးခွင့်လန်းများတယ်နောက်ဒီလားနှလုံးရောဂါရှိတယ်ဟလာဆီးရွားရှိတယ်ဆိုလို့ရှိရင်များသောအားဖြင့်ဟလာလူဟာဝါဖို့ခွင့်လန်းလည်းပိုများတယ်လေအဲ့ဒါမျိုးတွေမှာဆိုလို့ရှိရင်ဗိုက်တာမင် D ချို့တဲ့တာကိုပိုပြီးတော့တွေ့ရတတ်တယ်နော်ဒီမှာခေါ်ရင်တော့ association ပေါ့နော်ဒါဒီ association ဖြစ်တယ် causation မဟုတ်ပါဘူးအဲ့တော့ကျွန်တော်ပြောချင်တာအားဆေးပေါ့နော်အားဆေးတောက်တာတောက်ဖို့လိုလားမလိုလားဆိုတာဒီကိုယ့်ရဲ့တစ်နေ့တစ်နေ့နေထိုင်တဲ့ဟလာဘဝ lifestyle ပုံမှန်မူတည်ရယ်အားဆေးတောက်လို့တော့ဟလာအချိုးဟလာဆုပ်ယုပ်သွားတာမရှိပါဘူးဒါလားပလင်းပုံမှန်ရေးထားတယ်အညွန့်တိုင်းတော့တောက်ဖို့နော်ဒီအားဆေးတောက်တဲ့အခါမှာဟလာဗိုက်တာမင်ဒီအားဆေးတောက်ရုံနဲ့ခုနဗိုက်တာမင်ဒီ6အားဆေးတစ်ခုတည်းတောက်ရုံနဲ့အရိုးတွေဟလာကျစတမဘူးဆိုတာတော့မဖြစ်နိုင်ပါဘူးဟလာကိုလည်းလှရှားရှိဖို့လည်းလိုတယ်ပြီးသွားတော့ဟလာနေထိုင်စားတာအိတ်တာဟလာကျန်းမာအောင်နေဖို့လည်းလိုတယ်အဲ့ဒါတွေမလုပ်ဘဲနဲ့တော့ဗိုက်တာမင်ဒီအားဆေးတောက်ရုံနဲ့နေတော့ဟလာဘာမှကျန်းမာလာမှာမဟုတ်ပါဘူးတောက်လို့ရှိရင်တော့ရပါတယ်ဗီထွက်ဆိုချိုကအရင်နေပါတယ်အဲ့တော့ဒီကောင်းချုပ်ပြီးပြောရမယ်ဆိုလို့ရှိရင်တော့ဗိုက်တာမင်ဒီဒီဟလာအထူးသဖြင့်ဟလာနိုင်ငံခြားမှာရောက်နေတဲ့ဓမ္မတွေဓမ္မတိုင်းရင်းသားတွေဟလာများသောအားဖြင့်သူတို့ဒီဆီကျွန်တော်တို့ဗစ်တိုးရီးယားမှာပေါ့နော်ဒီမှာဆိုရင်ဟလာနေအောင်ရတာနေတယ်ဗိုက်တာမင်ဒီအားနေတာဒီအရန်ကိုတွေ့ရတာများပါတယ်အဲ့တော့ဗိုက်တာမင်တောက်ဖို့လိုလားဆိုတော့တောက်ရင်တော့ကောင်းပါတယ်ဒါပေမဲ့ဗိုက်တာမင်ဒီတောက်ပြုံတစ်ခုနဲ့တော့ဟလာရှိသမျှ96%ယောဂါကိုရအောင်ကာကွယ်ပေးဖို့လည်းဖြစ်မှာမဟုတ်ပါဘူးဗိုက်တာမင်တောက်ရင်ဟလာအစားတောက်လဲစားမယ်ဆိုလို့ရှိရင်အရိုးတွေအကျော်တွေတန်ပါမယ်ပြီးတော့ကိုယ်လက်လှရှားလဲရှိမယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ဟလာခန္ဓာကိုယ်ရဲ့ခန္ဓာကိုယ် immune system လဲကောင်းလာတာတွေ့ရပါလိမ့်မယ်ဒါပေမဲ့ဒါဒီဟလာဒီတစ်ခုတည်းနဲ့တော့အားလုံးကိုပြအောင်ဟလာကာကွယ်လို့မရပါဘူးဆိုတော့ပြောချင်တာပါအားလုံးကျေးဇူးတင်ပါတယ်